ဒီချိန်မှာသူ့ရဲ့တမျိုးရှိနေကြတာပါနော်ရှိနေကြတာပါလဲဆိုတော့အဲသူ့ကိုယ်နဲ့အချိန်တော့ဆိုရင်ဒီ music programming နေပေါ့နော် programming နေလို့ plugin ကောင်းကောင်းနေသိမရှိဘူးမရှိတော့ဂီတဆိုရင်အဲ acid တီးနိုင်မှာလဲလုပ်လို့ရတယ်ပေါ့သူက orchestration music တွေလို့ပဲသူကအရင်လုပ်ချင်တယ်လုပ်ချင်တာကတော့ဒီခေတ်မှာတော့ဒီအိဂီတတင်ဂီတရေးရေးလိုက်ရုံနဲ့အဲအဲ့လိုအနေရပြင်နေတော့ထွက်လာပြီအဲဒီခေတ်မှာသူရှင်းရတော့သူ့အတွက်အရင်ပြောပြတော့ပြီးတော့ဂီတတွေဖြန့်လေးလို့အများကြီးဆက်လက်နေရမှာပဲလို့ထင်တာပါနော်အဲအဲ့ဒီကတော့ဒီခေတ်ကာလမှာရှိနေတင်ပါတယ်ဒါမှတော့ဟိုဒီမျိုးချက်ကပြီးပြီးတော့တော်လာတယ်လို့တော့ကျွန်တော်ပြောလို့ရပါတယ်။ဒါပြည့်ဆိုရင်နိုင်ငံတကာမှာလည်းအဲ့လိုပဲအခုစင်ကာဆောင်းလိုက်တာဆိုပြီးတော့အရေးဆိုတွေပေါ့။ဟောအရေးဆိုတွေအဲမာအချီယာမက်ဖြစ်စေအဲတူလာဆွတ်ဘက်ဖြစ်စေပေါ့။တိကိုရာရင်းနေသူကိုရာဆိုတဲ့အဆိုတွေရဖြစ်ကိုရောက်လာတာပေါ့နော်။အဲတချို့ရေဆိုရင်ကိုရာလည်း music producer လုပ်ပြ။ရေးလည်းရေးဆိုလည်းဆိုဆိုဆွဲကြရတဲ့သူတွေပေါ်လာကြတာပေါ့။အဲ့ဒါကတော့တကယ်အမှန်ပါပဲအဲကျွန်တော်ဒီဆီရင်ပါတော့တကောက်တွေ့ရဲ့အဲဂီတအကြောင်းအကြောင်းဆိုရင်လည်းသူကအဲတစ်နှစ်လုံးမှာမှသူကအရောက်30ပဲသူမွေးထုတ်တယ်အဲအကြောင်းအဲအရောက်30ကသူကရေးရတယ်ရေးတတ်တယ်ဆိုလဲဆိုတတ်တယ် music producer လောက်တတ်တယ်သူတွေကြီးပဲသူကရွေးထုတ်တာပါနော်အဲအဲ့လူတွေကအခုကကဂီတလည်းပါရဲ့ကနအဲတက်တန်းမှာသူတွေဝင်ကြတယ်အဲ့ဒါကကျွန်တော်တို့ရဲ့စနစ်မှန်ပဲအဲ့တော့ကျွန်တော်တို့အရင်တော့ကကြတော့ကျွန်တော်တို့ကအဲရေးတဲ့လူနဲ့ဆိုတဲ့သူတွေအဲတပြိုင်တည်းမထက်တာတော့ဘာဖြစ်လို့လဲဆိုတော့အမျိုးသမီးအဆိုရှင်တွေကတချို့ရတာနည်းနည်းလေးအားနေတာပေါ့နော်အားနေတော့အမျိုးသမီးအဆိုရှင်တွေအတွက်ဆိုရင်တီးစရာတက်တက်ကရေးပေးရတယ်လို့ဖြစ်တယ်ပေါ့နော်အဲအဲ့လိုပဲတီးမထွေးတယ်လို့ဆိုလဲတီးတီးဆိုလဲအဲသူတို့ဟိုကိုဖိုးပါလို့ဆိုလဲတီးတီးဆိုပဲအဲ့တော့ရောက်ကြလေးတွေကလည်းနည်းနည်းပို့ပြီးတော့အေးလည်းရတော့အေးဆိုဆွဲပုံရတော့အဲတီးတီးတီးလေးဆရာတော့တိတ်မလို့ပေါ့အဲ့တော့အမျိုးသမီးတီးတာဆိုလို့အတွက်လည်းတီးတာတီးဆရာကတော့ဟုတ်ခင်တော့ကတော့ပို့ပြီးတော့လုပ်ခဲ့တာပေါ့အဲ့တော့ကျွန်တော်တို့ခင်တော့ကတော့ပေါ်လို့ရဆိုရင်အဲတီးတာဆိုမျိုးတော့ကိုရေးကြတာပဲလေနော်ဘာလို့လဲဆိုတော့သူကကိုယ်ကတစ်ချက်မရေးကြဘူးပေါ့နော်အဲ့ဒါကြောင့်လို့လေတီးရေးကအင်အားနေပါတာပေါ့အစိုးရကြီးကများနေတယ်ဒါကြောင့်လို့ကျွန်တော်လည်းတော့အဲချက်စုရတဲ့ဒီရေးတဲ့အထာမရသေးဘူးလို့ပါတယ်မေးတော့အဲ့လိုတီးရေးတွေကိုတချင်းရေးတာအထာမရတော့ဘူးတီးရေးတယ်ပဲလုပ်ယူရတာပဲလို့အဲ့ဒါကသူတို့နောက်တယ်ဘာလို့လဲဆိုတော့တီးရေးကနေရဲအဲခံစားချက်ဆိုတဲ့ဒါကိုထွက်ချင်တဲ့ပြင်မှာထွက်တာပေါ့နော်အဲအဲ့ခါကျတော့အဲ့ဒီတီးရေးလိုအပ်ချက်ကိုလည်းရှိရတော့လို့ဒီခေတ်မှာတော့အဲ့နောက်ကြောင့်လို့ပေါ်လာတယ်လို့ယူဆပါတယ်ဒါပေမဲ့ဒီခေတ်မှာတော့ရေးဆိုတစ်ခါတည်းတစ်ပိုင်းနဲ့လုပ်တဲ့လူတွေပေါ်လာတာကတကယ်လိုအပ်ချက်ရပါပဲအမှန်တရားလည်းကျွန်တော်တို့ကျေစုပါတယ်ဟုတ်ကဲ့ကျွန်တော်တို့နိုင်ငံကဟိုနည်းနည်းဂီတပညာသင်ကြားမှုမှာတော်တော်လေးဟိုနောက်ကျခဲ့တော့ဗောနော်နောက်ကျခဲ့တော့ကျွန်တော်တို့ရဲ့ဂီတတံမှာအဲဒီရေးတာဆိုတာတွေကိုဟိုအထူးသဖြင့်ဟိုတချင်းရေးတာဘက်မှာအဲကြွန့်ကျင်မှုကတော်တော်ခက်ခဲတယ်ယောက်ျားလေးရတော့နည်းနည်းအဲနှစ်နှစ်ဆက်ဆက်ဟို PPT လက်ရှိတော့ဟိုမှာလည်းလေးလာဒီမှာလည်းလေးလာရတော့ဗောနော်အဲ့ဒီလေးလာတဲ့စိတ်ပဲရှိရနော်ဒါပေမဲ့တလေးကြီးခေါ်လာကဒီခံလေးကျင်စိတ်လေးကိုပို့ပြီးတော့များတော့ရတယ်အကောင်းဆုံးတီးရေးတော့မှာလေတလေးကြီးကနည်းနည်းပို့များရတယ်မြေကြီးတီးတော်လူကြောင်ရှိပါတယ်စိတ်လို့ဒါပေမဲ့ပူပူလို့ဆိုလဲကိုယ့်အဝရေးတယ်အဲ့ဒီရေးတဲ့သူတွေကြောင်ပို့ပြီးတော့တိတ်ကလူကြီးရာဖြစ်တော့နဲရပါနော်အဲနဲတဲ့အခါကျတော့တကယ်ကြီးရေဂီတရေးရစရာကလည်းအဲဒီတိုင်းစိတ်ပါရုံနဲ့ရေးလို့မရပါဘူးတကယ်ပင်ကြားတက်မြောက်မှာပါပြောရဲဖြစ်နေတာပါနော်အဲ့ဒါကြောင့်မလို့ဒီလိုပြင်ကြားမှုမှာတရုတ်နိုင်ငံမှာလို့ဆိုအစိုးပြန်တန်းရှိရယ်အတီးပြန်တန်းရှိရယ်ဒါပေမဲ့အရေးပြန်တန်းတော့ရှားရယ်လေပြန်လို့လည်းနည်းနည်းခက်ခဲတော့ဒါကြောင့်လည်းကျွန်တော်တို့ဒီဒီနေရခြင်းနောက်တော့အမျိုးသမီးတွေပို့ပြီးနေရခြင်းဖြစ်ပါတယ်ဒီချိန်မှာသူ့ရဲ့တမျိုးရှိနေကြတာပါနော်ရှိနေကြတာကလည်းဆိုတော့သူ့ကိုယ်နဲ့အချိန်တော့ဆိုရင်ဒီ music programming နေပေါ့နော် programming နေလို့plugin ကောင်းကောင်းနေသိမရှိဘူးမရှိတော့ဂီတဆိုရင်အဲ acid တီးနိုင်မှာလဲလုပ်လို့ရတယ်ပေါ့သူက orchestration music တွေလို့ပဲအရင်လုပ်ချင်တယ်လုပ်ချင်တာကတော့ဒီခေတ်မှာတော့ဒီအိုင်ဂီတတင်ဂီတရေးလိုက်ရုံနဲ့
အဲ့ဒါတွေကသူ့ရဲ့ဂီတမာနာလို့ပြောနိုင်တယ်